ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်အားလုံးမင်္ဂလာပါဒါကျွန်တော်တို့ဒီတစ်ပတ်မှာ Premier League ပွဲစဉ်တွေကိုတောက်ချနေမှာပဲစတင်ကစားမှာဖြစ်တယ်ကျွန်တော်တို့တောက်ချနေမှာ Arsenal အသင်းနဲ့ Southampton ရဲ့ပွဲရှိပါတယ်ဒီပွဲက Title Race ရဲ့တကယ့်ကိုအရေးပါတဲ့ပွဲဖြစ်တယ်ဒါကြောင့်လဲဆိုတော့ Arsenal ကဒီပွဲပြီးရင်Manchester City နဲ့ Jaya ရဲ့အဝေးကွင်းတွားကံမှာဖြစ်တဲ့အတွက်ပြီးတော့သူတို့ကိုယ်တိုင်ကနှစ်ပွဲဆက်အဝေးကွင်းမှာနှစ်ဂိုးစီတီးချထားတဲ့ရလဒ်ကိုပြန်လဲတုံ့ပြန်ရမယ့်အခြေအနေမျိုးဖြစ်တယ်။ဇာအောက်ဆုံးက Southampton ကတော့စတိုက်ရလဒ်ဆိုနေသူတို့ကလည်းတမ်းမစင်ရဖို့အတွက်လက်ကျန်ပွဲတိုင်းဟာအရေးပါတဲ့ပွဲပါ။ Friday night ပွဲဖြစ်တယ်ဒါဒီနေ့ရာသီတောက်ကြနေကန်တဲ့ပွဲစဉ်အချို့တွေကတပွဲပေါ့လေအာဆနယ်ကဒီနေ့ရာသီအစားရဲ့တောက်ကြနေပထမဆုံးပွဲမှာခရစ်စတယ်ပဲလစ်ကိုနိုင်ထားခဲ့ပူတာဖြစ်တယ်ဆိုတော့ဒီနှစ်သင်းကအခုအမေရိကန်မှာကပ်မယ်ဆောင်းတန်ဟာပထမကြော့အာဆနယ်အသင်းရဲ့ရှောက်လုံးမှာတည်ရအောင်ဆွမ်းဆောင်နိုင်ခဲ့တယ်လို့တကိုးစီတည်ကစားခဲ့တာလည်းဖြစ်တယ်ဆိုတော့ဒီနှစ်သင်းရဲ့လက်ရှိဖော်မူကြည့်ရင်အာဆနယ်ရဲ့နောက်ဆုံး၅ပွဲမှာ၂ပွဲနိုင်၂ပွဲတည်တပွဲရှုံးထားပြီးဆောင်းတန်ကတော့နောက်ဆုံး၅ပွဲမှာ၄ပွဲရှုံးတပွဲတည်ချထားတယ်လက်ရှိအခြေအနေအရမီကဲအာတီတာအသင်းကတကယ်ကိုအရေးပါတဲ့အခြေအမှတ်ရလို့များတဲ့အခြေအနေမျိုးဖြစ်နေတယ်သူတို့နှစ်သိန်းတွေ့ထားတဲ့ hat to hat ကိုကြည့်ရင်မနစ်ကအာဆနယ်ကသူတို့အိမ်ကွင်းမှာ၃ဂိုးပြန်နဲ့နိုင်ပြီးတော့ Southampton ရဲ့အဝေးကွင်းမှာ၃ဂိုးခုရှိနေရှုံးနေတနစ်ကျော်တုန်းကအာဆနယ်ကအိမ်ကွင်းမှာ၃ဂိုးစီသေးချပြီး၃ဂိုးတခုနဲ့အဝေးကွင်းမှာနိုင်ထားတယ်ဆိုတော့ Southampton ဟာအာဆနယ်ကို Emery ကွင်းကိုလာပြီးတော့နောက်ဆုံး၄နှစ်မှာ၂ပွဲတည်ကန်ထားတယ်ဒီချက်ကအာဆနယ်အတွက်သတိထားရမယ်သူတို့အတွက်အခက်အခဲတွေတွေ့နိုင်တယ်အခုလောလောဆယ်မှာသူတို့ရဲ့အားထားရတဲ့နောက်ခံလူ Willian ဆာလီဘာတန်ရာကြောင့်ဒီပွဲကိုပါဖို့မသေးကြသလိုသူ့အနေနဲ့ Manchester City ပွဲတော်မသေးကြပဲဖြစ်နေတယ်။ဇင်ချန်ကိုကတော့ဒီပွဲကိုပါနိုင်တယ်။အဓိကကတော့ပေါင်ချန်တန်ရာ suspect ဖြစ်ပေမဲ့ဟိုတနေ့ကကစားခဲ့တဲ့ Watson နဲ့ပွဲမှာသူ့ကိုတမင်သက်သက်အနားပေးခဲ့တယ်လို့အာထက်တာကဆိုထားတယ်။ဆိုတော့ Champions အတွက် Manchester City နဲ့မကန်ခင်မှာ Arsenal အတွက်အရေးပါတဲ့အချက်က City ကဒီပတ် FA Cup တွားကံမှာဖြစ်တဲ့အတွက် Arsenal ကသူတို့ကိုလေးမှတ်ဖြတ်ထားတယ်။တကယ်လို့ဒီနေ့ပွဲနိုင် Arsenal ကခုနမှတ်ဖြတ်မယ်။ဒါပေမဲ့ City ကတပွဲရော့ထားတယ်။ဆိုတော့သူတို့နှစ်သိန်းကြားမှာ Arsenal ကပွဲပိုကစားထားပြီးManchester City ကိုအတိုက်အတာတစ်ခုထိ pressure ပေးထားနိုင်စွမ်းရှိတယ်။လက်ရှိအနေထားအရ Manchester City ရဲ့အကောင်းဆုံး form ကြောင့် Arsenal ကဒီပွဲကသူတို့အတွက်တကယ် crucial ပွဲပဲ။လက်တော့မှာဒီနှစ်သိန်းကြားမှာ good different ကလည်းအဆုံးဖြတ်ပေးနိုင်သလို Arsenal အသင်းအတွက်လက်ရှိအနေထားရတော့လက်ချက်ပွဲတွေအားလုံးမှာအနိုင်တစ်မျိုးပဲလိုတယ်။ကျန်တာဖြစ်လို့မရဘူး City ပွဲကတော့ထားတော့သူတို့အနေနဲ့တည်ကံရမျောလင့်ချက်ရှိတယ်အဲ့တော့အခုလက်ရှိနေထားရ Mikel Arteta အသင်းကဘာအားနည်းနေလဲဆိုတော့တိုက်စစ်ပိုင်းမှာ Gabriel Jesus ပြန်လာပြီးနောက်ပိုင်းမှာသူတို့တောင်ပံကစားမနှစ်ယောက်ရှိကနည်းငယ်အားယော့နေတယ် Jesus ရဲ့ကစားပုံကောင်းလာမှန်ပေမဲ့တောင်ပံကဘခါယူဆာကာအခုနောက်ပိုင်း3-4ပွဲလောက်ရှိပြီးသူတောက်လျှောက်ပျောက်နေတယ်ကျွန်တော်တင်တော့ဘခါယူဆာကာကိုအနာပေးပြီးတော့ Leandro Trossard ရဲ့ Gabriel Martinelli ရဲ့ Gabriel Jesus ရဲ့၃ယောက်နဲ့ပွဲထွက်ပြီးတော့မှဆာကာကိုတချို့ပြန်သုံးသင့်တယ်လို့ထင်တယ်ဒါကျွန်တော်အမြင်ပေါ့ဒါကွေးလေမှာ Thomas Partey ဘက်က Granit Xhaka အပါဝင်ကျွန်တော်ကတော့ဒီနေ့ပွဲမှာ Arsenal က Manchester City ပွဲရှိတဲ့အတွက်အဓိကကစားမအချို့ကိုအနာပေးတင်နေနိုင်ပွဲကတော့မဖြစ်မနေလိုအပ်တဲ့အတွက်ကြောင့်ရေးသွင်းမြင့်ကစားမတွေအများစုနဲ့လူငယ်တွေကိုရောပြီးတော့သုံးပါဦးမှာ Emery Smith Rowe ကိုသုံးတာကျွန်တော်ကဒီပြဗျာသူတို့ရဲ့ကွင်းလေက Fabio Vieira တို့ဘာလို့ဆိုတိတ်ပြီးထူးကြမှာမဟုတ်ဘူးဒီကစားမတွေကအချိန်တိုင်းတော့တိုးတက်လာနိုင်ပေမဲ့ဒီရာသီမှာတော့သူတို့အနေနဲ့အလုပ်ဖြစ်မှာမဟုတ်ဘူးဆိုတော့ Vieira ကိုနေရာပေးတာတဲ့ဥမာ Kieran Tierney ကိုနေရာပေးဒါ Emery Smith Rowe ကိုနေရာပေးတာနောက် Reece Nelson ကိုနေရာပေးတာတိုက်စစ်မှာ80နှခါတည်းမပိုင်တော့မှ Gabriel Jesus ခံစစ်ကတော့အပြောင်းလဲပေါ့လေဆာလီဘာမပါနိုင်တော့ Holding နဲ့ Gabriel ပဲပွဲထွက်တဲ့နေ Southampton ကအခုလက်ရှိဒီပြလက်ထက်မှာရလအပြင်းတော့မစိုးဘူးပြဒါပေမဲ့အခုနောက်ပိုင်းပွဲတွေပေါ့လေသူစကိုင်နဲ့3-4ပွဲတော့တော်တော်လေးဟုတ်တယ်ဒါပေမဲ့နောက်ပိုင်းပွဲတွေမှာတောင်းအောင်လျှောက်ချီချောတာအမှတ်တွေတောင်းအောင်လျှောက်ပြန်ပေးရတာဆိုတော့အခုလက်ရှိအနေထားအရ Arsenal အတွက် Champion Race မှာလုံးဝအမားခံလို့မရတဲ့အနေထားပေါ့လေဆိုတော့အထက်သားအနေနဲ့ Manchester City နဲ့ကံပဲအဝေးကွင်းပွဲစဉ်ကိုဥတည်ပြီးတော့ဒီနေ့ပွဲမှာတချို့ကစားသမားတွေကိုအပြောင်းလဲလုပ်နိုင်တယ်ဂိုးသမားကတော့ကျွန်တော်အမြင်တော့ Aaron Ramsey ပဲဖြစ်ပေါ်ပြပြီးတော့ Bebek Chan မှာတကယ်လို့ Sinchan ကို 100% fit ဖြစ်ရင် Tierney ကိုဆက်သုံးနိုင်တယ် Tierney Gabriel ပြီးတော့မှ Holding နဲ့ Right Back မှာတော့ Van White ပဲဖြစ်မယ်ကွင်းလယ်မှာ Thomas Partey ကိုအနာပေးပြီးတော့ Granit Xhaka နဲ့ Jorginho ပွဲထွက်လာနိုင်ပြီးတော့တိုက်စစ်မှာတော့ Odiga ရဲ့ Gabriel Martinelli ရဲ့ Trossard နဲ့ Jesus ပေါ့လေ Saka ကိုနည်းနည်းလေးအနာပေးတင်တာပေါ့လေဘာလို့ဆိုတော့ Saka အခုတောက်လျှောက်ကန်နေရတာသူကိုယ်တိုင်အနာမရတဲ့အခြေတစ်ချက်နောက်တစ်ခုကသူ့ရဲ့ form နည်းနည်းလေးအောက်နေတဲ့အတွက်ကြောင့်သူ့ကိုအနာပေးဖို့လိုအပ်တယ်။နောက် Manchester City နဲ့ Crucial အဝေးကွင်းပွဲမှာကစားသမားတွေ 100% fresh ဖြစ်ဖို့လက်ရှိ Southampton အသင်းကတော့သူတို့ရဲ့တိုက်စစ်ပိုင်းကလုံးဝကိုအားရစရာမရှိဘူး။ Southampton ကအခုဂိုးရနိုင်စရာက set piece တွေ Jay Ward Prowse ရဲ့ free kick တလောက်ပဲရှိတယ်။ကျွန်တော်ဘက်မှာ Southampton ကတိတ်
ကောင်းတဲ့အသေးမဟုတ်ဘူးလက်ရှိဖော်ရအာဆင်အသင်းကအင်ကွင်းဖြစ်တဲ့ကြောင့်မဖြစ်မနေအမှတ်အပြည့်နဲ့ကူးပြတ်သွင်းဖို့လိုအပ်တယ်နောက်လာလီဂါဘက်မှာဆိုရင်အက်စပန်ယိုနဲ့ကာဒစ်ပွဲရှိတယ်ဗီရိုနာနဲ့ဘိုလွန်ညာပွဲရှိလို့အော့စ်ဘတ်နဲ့စတူဂတ်ပွဲရှိတယ်နောက်ပြင်သစ်လီဂူမှာတော့အွန်ဂျင်းစ်နဲ့ပါရစ်စန်ဂျာမန်ရှိတယ် PSG ကပြီးခဲ့တဲ့ပွဲမှာလန်စ်ကိုနိုင်လိုက်တဲ့အတွက်Champion Race မှာတော်တော်လေးအချိန်ပြန်ကောင်းသွားတယ်အစပိုင်းတော့ကလန်စနဲ့သူတို့ကြားမှာတကယ့်ကို6မှတ်အကွာကြောင့်မမဆိုဖြစ်သွားနိုင်ပေမဲ့အခု PSG အသင်းမှာ Kylian Mbappe ကပြည်သစ်လီဂူရဲ့ All Time Top Goal Scorer ဖြစ်လာပြီးတော့ Lionel Messi ကဒီယာဒီမှာပြည်သစ်လီဂူမှာ15ဂိုးသွင်း14ဂိုးဖန်ထားတယ်ဒီနှစ်ယောက်ကအခုလောလောဆယ်မှာ On Fire ဖြစ်နေနေမှာမပါပေမဲ့ PSG အသင်းကလက်ရှိနေထားရတခုတည်းသောမျှော်လင့်ချက်ဖြစ်တဲ့ဒီပလောက်ကိုအကောင်းဆုံးရယူဖို့ကစားရမှာဖြစ်တယ်ဒီပွဲကဒေသစံတော်ချိန်ည7:00နာရီမြန်မာစံတော်ချိန်နနက်7:00နာရီခွဲပေါ့လေဆိုတော့ Arsenal အသင်းကမဲ့ပွဲနဲ့ PSG ပွဲနှစ်ပွဲအပါအဝင်တောက်ကြနေရဲ့စိတ်ဝင်စားစရာပွဲစဉ်တွေပါပြည်သက်တွေနေနဲ့ဘယ်လိုမြင်ကြလဲထိတ်တာပွဲစဉ်နှစ်ပွဲတက်ဆိုင်ရာလီနှစ်ခုမှာဥဆောင်နေတဲ့နှစ်သင်းသုံးဘတ်ကိုစီရရှိသွားပြီးတော့နိုင်ပွဲရမလားကိုမမဝင်ရောက်မှတ်ချက်ပြကြပါလို့ကျေးဇူးပါတယ်ရေလိုပုံအောင်ရမြည်